Tecno ကနေပြီးတော့အသစ်ထွက်ရှိလာတဲ့ Tecno Camon 19 Neo လေးကို unbox လုပ်ပြီးကြည့်မှာဖြစ်ပါတယ်RAM 128GB version ကို4,29,900နဲ့ဝယ်လို့ရပါပြီ။ဒါပေမဲ့ဒီဖုန်းကကျွန်တော်တို့အသစ်ထွက်လာတဲ့နောက်ဆုံးအတွက်ဆိုပေမဲ့ဒီဖုန်းရဲ့အဓိကအသားပေးတဲ့အချက်ကတော့ design ပိုင်းလို့ပဲပြောလို့ရမှာ။ကျန်တဲ့ပါဝင်တဲ့ spec တွေကဒီ price to performance ကိုသဘောကျတယ်အသားပေးရဲ့ဆိုတဲ့သူဒီဖုန်းကိုဝယ်စရာအကြောင်းမရှိဘူးပေါ့။ဘာလို့လဲဆိုတော့ဒီ Tecno Camon 19မှာပါဝင်တဲ့ဒီ display က IPS LCD ပဲပါဝင်တယ်။ဘာ hertz တွေညာ hertz တွေဘာမှမပါဘူး။ထုံးစံတိုင်းသူ screen size ကတော့ 6.8 ဝန်းကျင်ရှိတယ်။ Now battery က 5000 mAh quick charging ကတော့ 18W ပဲ support ပေးတယ်။နောက်ထပ် performance ဘိုင်းအတွက်ကတော့လွန်ခဲ့တဲ့2နှစ်လောက်ကထွက်ခဲ့တဲ့ MTK Helio G85 ကိုပဲအသုံးပြုထားတာဖြစ်တဲ့ daily usage အတွက်ကတော့ကောင်းကောင်းအသုံးလုံးရတယ်ဆိုပေမဲ့ gaming performance မှာအရင်ဂျလန်ကြီးနေထားတော့မရှိဘူး။သုံးလို့တော့အဆင်ပြေနေစေ SoC တစ်လုံးဖြစ်တယ်။နောက် RAM ကတော့ RAM 128ပေါ့နော် RAM 128ကို4,29,900နဲ့ဝယ်ယူရမှာပါအဲ့တော့ဒီဖုန်းရဲ့အားသာချက်ကဘာဖြစ်မှလဲဆိုတော့ဒီဖုန်းရဲ့အားသာချက်ကသူတို့ပြောတာတော့ premium design လို့အရင်ပြောတယ်ပေါ့ကျွန်တော်တို့ရှိမှာ premium design နဲ့ဖုန်းဆိုရင် Realme C35 ကိုအားလုံးတွေ့ခဲ့ပြီးပြီပေါ့နော်ဒီကောင်အောင်ဘလောက် premium design ဖြစ်နိုင်တော့ကြည့်ရမယ်ပေါ့နောက်ဒီသူ့မှာပါတဲ့ကင်မရာတွေကလည်းဟလာ4သိန်းကျော်လို့အရင်လံပြနေတော့မဟုတ်ဒါပေမဲ့ Camon 90 series ကိုသူတို့ရဲ့ကြော်ညာမှာတွေ့မှာပါ solo camera မှာတော့night shot ကောင်းတယ်ဆိုပြီးတော့ကြေညာထားတယ်ဒီကောင်က main camera 48 megapixel camera 2 megapixel depth sensor ရဲ့နောက် camera တစ်လုံးကတော့ Tecno တွေမှာပါနေကြ VGA camera တေးသေးလေးတစ်လုံးပါတယ်ပေါ့နောက် selfie camera ကတော့32 megapixel camera ဖြစ်ပါတယ်အဲ့တော့ Camon 19 Neo ကရခင်ထွက်ခဲ့တဲ့ Camon 18 ထက်ပိုကောင်းလားဆိုရင်selfie camera 32 megapixel ပိုပါလာတာလွဲပြီးပေါ့အခုချိန်ထိ Tecno Camon 18ကဝယ်လို့ကောင်းသေးတဲ့ model တစ်ခုပေါ့နော်။ဘာလို့ဆို G88 နဲ့လာတာပေါ့အဲ့ဒါကျွန်တော်ဒီမဲ့ Tecno Camon 19 Neo ဒီမဲ့ဒီကောင်လေးရဲ့ထူးခြားဆိုတဲ့ test ဆိုတာဒါကိုပြောတာကျွန်တော်တို့ IF 2022 award ပြထားတယ် NFC feature ပါတယ်။နောက်ဘူးကဒီမှာပေါ့ဗျာအမြင်တဲ့အတိုင်းဘူးကဒီမဲ့သူစီးလေးကို iPhone လို့ခွာတဲ့ design အသားနာပုံစံမျိုးလေးသူကလောက်ထားတာဒီစီးတိတ်လေးကိုเนาะကျွန်တော်တို့48 megapixel main camera 32 megapixel ကျွန်တော် selfie camera ပါမယ် battery 5000 mAh Helio G85 ကြီးနဲ့နော်ကဲအဲ့တော့ကျွန်တော် inbox စလုပ်လိုက်အောင်အဲ့တော့ဝယ်လို့ရပါပြီပေါ့နော်ဝယ်လို့ရပါပြီဩဒီကောင်ကဒီ Tecno Camon 19 Neo ဝယ်ရင်19 Neo ဝယ်ရင်လောဆယ်ဆိုရင်Bluetooth နှစ်ချက်ပါသေးတယ်ဒီ Bluetooth earphone လောဆယ်ကျွန်တော်တို့ဟိုဟာရတယ်ပေါ့နော်အဲ့တော့တော်လက်ဝယ်ထားတယ်Tecno fan ဆိုရင်တော့တော်လက်သာဝယ်ထားလိုက်တော့ရတယ်ဟာဒီဇိုင်းသားနာလေးကတော့ mic တွေပြချစ်လေးအဲ့ဒါတော့မိုက်သွားပြီကဲထုတ်လိုက်ပြီအိုးလှတာဟိုသူ့ shake လေးကကြည့်လိုက်ဟဟလားဒီမဲ့ဒီကောင်ကတော့လက်ရကတော့ထင်ကျင်တယ်ဗျလက်ရမထင်တဲ့အသားပဲဒါပေမဲ့ဟိုချွေးအစည်းတွေပါတယ်တော့ထင်ပါတော့သူ့ shake ကတော်တော်လှတယ်ဩဒီဇိုင်းနဲ့နေတော့ကြွေလောက်ပြီဗျတကယ်နော်သူရဲ့နောက်က geometric cutting design ဆိုတာเนาะဒီကောင်ကိုပြောတာတော်တော်လှတယ်เนาะ shape လေးတွေရတာဒါအစိမ်းရောင်နောက်ဒီမဲ့ကျွန်တော်တို့48 megapixel main camera ရဲ့အောက်ကဒီကောင်မှာ camera set ရနှလုံးပါတယ်နောက်ဒီ तू ကကိုင်းလို့ကောင်းအောင်မလုပ်ထားအောင်ဆိုတော့ဒီ back ကပါအချမ်းရောဒီဘက်အချမ်းကိုခုံးပေးထားတာပေါ့နောက်ပြီးတော့ဒီ display နဲ့ဒီအချမ်းလေးကနှစ်ထပ်ပုံစံလေးလုပ်ထားတာဗျအဲ့တော့လက်နဲ့ကင်ရတာတော်တော်အဆင်ပြေတယ်เนาะကျွန်တော်တက်ရက်လေးကိုဖုန်းကို Tecno Man တော့မသိဘူးဖြစ်သွားမှာဗျဒါပေမဲ့ plastic cover တော့ plastic cover ကြီးကြည့်ရတာတော့တော်တော်ကြီးဟို design အသားနာကြီးကတော်တော်လှတယ်အဲ့တော့ဒီဖုန်းဝယ်မယ်ဟဲ့ဆို design သားနာကြရင်တော့လုံးဝဝယ်တဲ့ဖုန်းကိုပြောလို့ရတယ်เนาะကျွန်တော်တော်တော်မိုက်တယ်ကြည့်လိုက်ပါပုံမှန်တိုင်းပဲ Type C နောက် 3.5mm audio jack ပါမယ် speaker ကတော့ mono speaker ဖြစ်ဖို့များတယ်နော်တိတ်ပြီးတော့အများကြီးမမျော်လင်းနေနောက်ဒါအပေါ်မှာ design ပြီးရင်ကျွန်တော်တို့ fingerprint ကတော့ side mount fingerprint ခဏလေး focus မဖြစ်ဘူးဖြစ် okay ရပြီเนาะကျွန်တော် fingerprint ကတော့ side mount fingerprint ပါမယ်ဒီမှာ volume add down နောက် 5000 mAh ကိုအရင် 8mm
ဒါပြောတာနည်းနည်းဟိုအရင်ထူတယ်လို့တော့မခံစားရပါဘူးဒါပေမဲ့နှစ်ထပ်ဖြစ်သွားတာပေါ့ဗျာဒီမဲ့ကျွန်တော်မြင်ရတဲ့အမြင်ကဒီကောင်းဝင်တစ်ထက်ဒီအောက်က back cover တစ်ထက်မှန် glass ကတစ်ထက်ပုံစံမျိုးလေးသူကလောက်ထားလိုက်တာအဲ့တော့ mic တွေ design ကတော့တော်တော်မိုက်တယ်ဗျာเนาะကျွန်တော်တို့4000ဆက်ဆက်နဲ့တော်တော်လှဒါအရင်ဟိုကနေပါတာကြတော့Note 10 Pro 2021ကထွက်ခဲ့ Note 10 Pro ကပိုပါတယ်ဒီကောင်က4000ပိုကြတဲ့ design ဘက်ကိုပိုသွားတယ်เนาะကျွန်တော်ဒီကောင် design လေးတော်တော်လှတယ်လှတာတော့ကဲတော့ဒီကောင် power ဖွင့်ထားလိုက်မယ်เนาะကျွန်တော်တို့ single က 3 gas လောဒီဘက်မှာ single 2 gas ဒီဘက်မှာ memory gas เนาะအဲ့တော့ single 2 gas memory gas စိုက်လို့ရတယ် recording ပါလာလေတခါလေးကျွန်တော်ဆန်းပြလိုက်မယ်အဲဆိုတော့ဒီမှာကျွန်တော် single Tecno တက်ကက်ယူထားတယ်ဒီကောင်ကတခုကောင်းတာ call recording လုပ်ရင်မអော်ပါဘူးအတန်ဖမ်းနေသည်လို့မអော်ပါဘူးအဲ့တော့ဒီကျွန်တော်တို့ Camon 90 Neo ဝင်မယ် call recording သုံးမယ်ဟဲ့ဆိုရင်တော့ဖုန်းအတန်သွင်းတဲ့ချိန်မှာအတန်ဖမ်းနေသည်ဆိုတော့ អော်တဲ့ဒုက္ခတော့ရှိမှာမဟုတ်ပါဘူးနောက်ကျွန်တော် display setting လေးကြည့်မယ် display setting ကြည့်ပြီးရင် camera ကတော့ကျွန်တော်တို့ဒီ display ကိုရုပ်ပေါ်တင်ပေးမယ်အဲ့တော့မှ camera နေထားပြန်ကြည့်ကြည့်ပေါ့နော်ကျွန်တော်တို့ okay အတန်က audio က mono speaker ပါပဲတစ်လုံးနဲ့ပဲအလုပ်လုပ်ပါမယ်ရုပ်ထွက်ကတော့ကျွန်တော်တို့ color test လုပ်ပြီးတော့ကြည့်တဲ့အနေအထားမှာဒီကောင်ကကိုတနေ့က Infinite Note 10 Pro တက်တော့ color accuracy brightness ပိုကောင်းတယ်အရင်ဖွေးပဲမတော်အောင်ဒီတိုင်းကြည့်တဲ့အချိန်မှာတော့ခုနကသူ့ရဲ့ wallpaper setting ကြောင်းနေပါလိမ့်မယ်နောက် speaker ကတော့ဒီမှာ mono speaker တစ်လုံးနဲ့ပါတာဗျနောက်ကျွန်တော် speaker ကတော့ဒီတစ်လုံးနဲ့ပဲပါတယ် mono speaker ပဲပေါ့နော်၄သိန်းကျော်ကြီးကို display color brightness အနေနဲ့ကတော့အဆင်ပြေတယ်တကယ်တမ်းကြည့်ရဲ့အချိန်မှာရှေ့ကသူ့ wallpaper ကြောင့်ကျွန်တော်ကြည့်ရတာအဆင်မပြေတာဒီ 4K color test video ကြည့်ရဲ့အချိန်မှာတော့တော်တော်အဆင်ပြေတာတွေ့ရတယ်ကိုတနေ့က Note 10 Pro လို့ဖွေးမဖြစ်ဘူးပေါ့နော်ဒီကောင်ဒီကောင်ကမမိုက်တာ speaker အတန်ကြီးကတော့ထုံတိတ်ပြီးတော့မမိုက်ဘူးဒီသေးဝင်းချင်း speaker ဆိုရင်တော့သူ speaker အတန်မကောင်းဘူးအရင်ကြီးrefresh မပါတာပဲရှိတာပေါ့နော်โอเคเนาะဒါဆိုရင်တော့ဒါကျွန်တော်တို့လောက်ဆိုရလောက်ပါပြီเนาะဒါအချင်းပေါ့เนาะတဲ့ audio speaker ပါတာ mono speaker ပဲပါတယ်အရင်နားထောင်လို့ကောင်းတဲ့4သိန်း3000နဲ့တော့မတန်တဲ့ speaker ဗျာအဲ့တခုပြောလို့ရတယ် display ကတော့သူ့ LCD လက်ခံလို့ရတယ် refresh မပါတာလွဲပြီးတော့ color accuracy မစိုးဘူး LCD အနေထားရတော့ camera နည်းနည်းကြည့်ကြတာပေါ့เนาะအဲ့တော့ camera ကကျွန်တော်အတူတူကြည့်လို့ရအောင်ဒီ screen ပေါ်မှာတင်ပေးမယ်เนาะTecno Camon 90 Neo မှာဆိုရင်တော့ CPU က Helio G85 ကိုသုံးထားပါတယ် Android 12 version သုံးရပါမယ် Front camera 32 megapixel နောက် rear camera ဆိုတာ main camera 48 megapixel ပါပါမယ် RAM က 6GB ပါအဲ့တော့ extension အနေနဲ့ 3GB ရတယ် 5GB ရတယ်ကျွန်တော်ပြပေးမယ်เนาะ ROM က 128GB Full HD Black Display battery 5000 mAh เนาะ iOS 8.6 ရမယ်ပြီးရင်တော့ကျွန်တော်တို့ဗာပြပေးမှာတော့ဆိုတော့ special function ထဲမှာတကယ်လို့ Tecno phone ရှိတယ် memory extension သုံးကျင်တဲ့ဟိတ်ဆိုရင် setting တွေက special function တွေကိုတွား memory fusion ဆိုတာရှိတယ်အဲ့မှာကျွန်တော်တိုးလို့ရတယ်ကျွန်တော်ဒီမှာ set binaural run ဆိုတာပါတယ်အဲ့တော့ဒီမှာ 5GB ထိတိုးလို့ရတယ်တကယ်လို့ 5GB ထားလိုက်ရင်တော့ Camon 90 Neo ကိုသုံးရင် run 7GB နဲ့သုံးလို့ရပါတယ်ဆိုပြီးတော့ company ကကြော်ညာပါလိမ့်မယ်ကဲထားပါကျွန်တော်လည်းတစ်ခါလေးပြောနော် 5GB ထိတိုးပြီးတော့သုံးလို့ရတယ် okay အဲ့တော့ဒီမဲ့ပုံမှန်တိုင်းဒီကျွန်တော်တို့ Tecno ပဲဖြစ်ဖြစ် Infinite ပဲဖြစ်ဖြစ်ပေါ့နော်အမျိုးတွေတော်တယ်သူတို့ကအပေါ်အောက်ကနေပြီးတော့အပေါ်ကိုဆွဲတင်လိုက်ပြီးဟေ့ဆိုရင်ပါတဲ့ camera feature တွေမျိုးစုံရတယ်သူက frame ဆိုပြီးတော့ဒါတက်
video shooting ပေါ့နော်အဲ့ဒါတော့ mic တယ်ဗျဒီကောင်ကကျတော့ဒီကျွန်တော်တို့ရိုက်ချင်တဲ့ video တွေကို setting တစ်ခါတည်းပါပြီးသားဟို auto ငုတ်တုတ်ရိုက်လိုက်ရုံပဲပေါ့နော် auto ငုတ်တုတ်ရိုက်လိုက်ရုံပဲဆိုတာဘာမှချိန်စရာဟို effect ဘာညာတီးလုံးအကုန်လုံးသူကထည့်ပေးမယ်ထင်တယ် frame နဲ့သူကဒါကျွန်တော်တို့လုပ်ပေးမှာအဲ့တော့ film feature လေးကတော့ mic တယ်နော်အဲ့ဒါနဲ့တန်နေပြီလာ video မှာကျွန်တော်တို့2K ထိပေးတယ်ဗျ full HD မဟုတ်ဘူး video 2K video ရိုက်လို့ရတယ်ဒါလည်းကောင်းတဲ့အချက်ပဲဒီသေးဝင်းကျင်မှာ 2K ရိုက်လို့ရတာခက်ရှားလို့ပြောရအောင်နော် Snapdragon 680တွေကကျွန်တော်1080p နဲ့ပဲရိုက်လို့ရမယ်နောက်တစ်ချက်ထပ်ကြည့်မယ် AI Cam ကတော့ပုံမှန်ပဲပေါ့နော်ကျွန်တော်တို့ပါနေကြဒါ 48 megapixel နဲ့ရိုက်ရင်48 megapixel ရိုက်မယ်ဒီမဲ့ ratio ပြောင်းလို့ရမယ် 4:3 ဒီမဲ့ကျွန်တော်တို့ full frame နဲ့ရိုက်မလားဒါမှမဟုတ် 1:1 နဲ့ရိုက်မလားဒါကတော့ကျွန်တော်တို့ပြောင်းတာပြီးတော့မှ camera setting နောက် beauty mode ပါမယ်နော် portrait ကကောင်းမယ်ပေါ့နော်အဲ့တော့ camera ကတော့ဆန်းရိုက်ဖို့လိုတယ်ပေါ့ဗျာ camera တော့ကျွန်တော်ရိုက်ပြီးပါမယ်အကျွေးတွေ camera ရိုက်စရာတွေပေါင်းပြီးတော့ရိုက်ပြီးမယ်နော်နောက် super night mode ပါမယ်အဲ့ဒါစိတ်ဝင်စားစရာကောင်းတာ super night mode ကဘယ်လိုနေတော့ဆိုတော့ super night က 1:1 တော့မရိုက်ဘူးလေကွာ full နဲ့ရိုက်ကြည့်အောင်ဒါကျွန်တော်တို့အပြင်မှာဆိုရင်အခုဒါ light setting ကျွန်တော်တို့ဒါလွှင့်တဲ့အနေထားမှာဒါအပြင်မှာဆိုရင်ဒီလောက်မလင်းဘူးကျွန်တော်အခန်းကသူရိုက်တဲ့အချိန်မှာnoise ရှိတယ်ဆိုပေမဲ့တော်တော်လက်ခံလို့ရတဲ့အနေထားပေါ့နော်ဒါတော့မီးတွေကိုဟိုစန့်ကျင်ပြီးတော့ရိုက်ထားတာအပြင်မှာရိုက်ရင်တော့လှလိမ့်မယ်ပေါ့နော်super night ပြီးရင်ကျွန်တော် short video တွေပါမယ် short video ကတော့ဟိုကျွန်တော် TikTok ဘာညာလို့ကလိကျင်တဲ့သူတွေအတွက် short video feature ပါမယ်နောက် AI short ကကျတော့ကျွန်တော်တို့ဟိုလူမှာမျက်နှာပုံကြီးစွတ်တာပေါ့နော်အေးဟိုဒီမဲ့ဟလာအဲ့လိုကြီးဖြစ်သွားတာတော့ AI short ပါမယ်နောက်ဖက်က pro move သူတို့ပြောတဲ့ pro move ပါမယ်ပေါ့ pro move နဲ့ကလိလို့ရပါတယ်ဒါကတော့ camera ကြောင်းနားလဲလို့ဆိုရင်ဖုန်းမှာ pro move ပါလာရင်တစ်ခါလေကြာရင်ဖုန်း camera setting တွေက original ပါလာတာမကောင်းဘူးခေဆိုရင်ဒီ pro move နဲ့ရိုက်တယ်ခေဆိုရင်တော်အဆင်ပြေတဲ့ပုံရိပ်တွေကိုရပါတယ်ကဲတော့ထားပါအဲ့တော့ပြီးရင်ကျွန်တော်တို့ selfie camera လေးပဲတစ်ချက်စမ်းကြည့်မယ်ပေါ့နော်တပုံလောက်32 megapixel အဲ့တော့ဒီမှာကျွန်တော်ပုံမှန် portrait ကဒီတိုင်းပဲဗျာ32 megapixel ရိုက်ချင်ဒီထိပ်မှာ32 megapixel ဆိုတာရှိတယ်အဲ့32 megapixel လေးကိုနှိပ်လိုက်ပေါ့နှိပ်ပြီးရင်32 megapixel နဲ့ရိုက်ကြည့်အောင်မိုက်တယ်ဒီဒေးတွေရတယ်เนาะကျွန်တော်တို့ဒီမဲ့ရင်းထော်နေတဲ့ပုံရတယ်เนาะဒီဒေးတော်တော်ရပါတယ်သူ32 megapixel selfie camera လည်းမိုက်တယ်32 megapixel selfie camera ဆိုတော့မစိုးနောက်ကဒီကျွန်တော်ဒီ background ရဲ့ texture အသားအနားတွေပါတေချာရတာဗျအဲ့တော့မိုက်တယ်เนาะအဲ့ဒါတော့မိုက်တယ် selfie camera ကောင်းတယ် okay အဲ့ဒါသူ့ရဲ့ main camera portrait တက်ချာဘေးကကျွန်တော်တို့ background ဖြတ်တာစင်ပြေတယ်ကောင်းတယ်အဲ့တော့ camera တော့မဆိုးဘူးပေါ့နော်အကျန်းအဖြစ်ကြည့်ရရင်တော့သူ့ camera ကျွန်တော်တို့မဆိုးလို့ပြောလို့ရတယ်ပေါ့နော်အဲ့တော့စမ်းပြမယ် camera တော့ကောင်းမဲ့အနေအထားတစ်ခုမှရှိရပေါ့နော်အဲ့တော့ graphic နဲ့ audio မှာကြည့်အောင်ဗျာ HD high balance ultra smooth ultra ဒါပဲပေါ့နော်ဒါပဲရမယ် sensitivity မှာဂျာကို always online မယ်တနက်ဒီပါတန်းရသွားပြီပါတယ်ဒါပေမဲ့ဒီမြင်တဲ့အတိုင်းပဲမနော်သူက slow motion ဂျာကိုပါပါတယ်ဒီမနော်ဒီလိုလေးဟုတ်လားပါတယ်လို့ပြောလို့ရအောင်ပါတယ်လေးတယ်ဒီမှာပေါ့နော်ကျွန်တော်တို့ G85 တွေရဲ့ထုံးစံတိုင်း mobile legend မှာ refresh height ရမယ် graphic height ပေးရမယ် graphic ultra မပွင့်ပါဘူးเนาะအဲ့ဒါကြောင့်ကျွန်တော်တို့ကအဲ့လိုပြောရပါတော့ဆော့လို့မရအောင်မဟုတ်အကုန်လုံးတော့ဆော့လို့ရတယ်ဒါပေမဲ့အတင်းတင်းအနေထားတစ်ခုမှာပဲဆော့လို့ရတဲ့ gaming အတွက် SoC ဖြစ်တယ်ပေါ့နော်အဲ့ဒါပဲကျွန်တော်တို့ဒီနေ့ unbox လုပ်ခဲ့တဲ့ဒီ Tecno Camon 19 Neo လေးကိုအနည်းချုပ်နေတယ်ပြောပြရမယ်ဆိုရင် Camon 19 Neo ဟာသူ့ရဲ့ဘူးကွန်မှာလည်းဒီမှာရေးထားတဲ့အတိုင်းဟဲ့လား design award 2022အတွက် IF design award ရထားတယ်ဆိုတော့အညီနောက်ဘက်ကပါ design အသားနာတော်လှ shape တင်နဲ့လုပ်ပေးထားတာတွေ့ရပါတယ် design တကယ်ကိုလှတဲ့ဖုန်းတစ်လုံးဖြစ်တယ်နောက်ကြစ်လေးနဲ့ကင်လို့ကောင်းတယ် 6.8 inch ဆိုပေမဲ့ပေါ့နော်တကယ်ကင်ရတာကြစ်လေးရှိရဲ့ပြီးရင်ကျွန်တော်တို့ဒီကင်တဲ့နေရာမှာပို့ပြီးတော့ဟိုတက်တောင့်တက်တာကင်နိုင်အောင်လို့ဒီ back cover ဒီနားလေးရောဒီရှေ့ဘက်ကရောဒီလုံးပေးထားတယ်ပေါ့နော်လက်ရှာတာပြူတာမရှိအောင်ခုံးပေးထားပြီးတော့တေချာအသားနာလေးဖော်ပေးထားတာဖြစ်တယ်ဒါပေမဲ့
အကုန်လုံးကတော့ plastic cover အနေနဲ့ပဲလုပ်ထားတယ်ဒါ design ပိုင်းသားနာ premium design ဆိုပြီးတော့လေသူ့ရဲ့ website မှာအထူးတလဲကျင်ညာထားတဲ့ပုံတစ်လုံးဖြစ်တယ် display အနေနဲ့ကတော့ရှိမှပြောခဲ့လို့ပဲသူက LCD ဘာ refresh မှာမပါဘူးသူ့ရဲ့ display quality ဟာ LCD ဒီ4သိန်း3000ဝန်းကျင်မှာကောင်းတယ်လို့ပြောလို့ရတဲ့ LCD တစ်ခုဖြစ်တယ်နောက်အဓိက speaker ပေါ့နော် speaker ကတော့ mono speaker ပဲပါတယ်အရင်အတန်ထွက်ကောင်းတဲ့ speaker တစ်လုံးတော့မဟုတ်ဘူးဒီဈေးဝန်းကျင်မှာဆိုရင်ဒီ speaker အတွက်4သိန်းကျော်ပေးရတယ်ဆိုတာတန်တယ်ဆိုတဲ့ feeling ခံစားချက်ကိုမရဘူးဖုန်းရဲ့ security အပိုင်းအနေနဲ့ဆိုရင်တော့ဒီကျွန်တော်တို့ sign of fingerprint ပါတယ်အဲ့မှာကျွန်တော် camera ဘိုင်းထည့်ပြောစရာရှိတာသူ့ရဲ့ selfie 32 megapixel camera တော်ကောင်းတဲ့ detail ရတဲ့ camera တစ်လုံးဖြစ်တယ်ဒါကျွန်တော်ညဒီလိုအချိန်မှာရိုက်တာတော့အပြင်မှာရိုက်တာမဟုတ်ဘူးပေါ့နော်ဒါအပြင်မှာတော့တေချာအသေးစိတ်မဆန်းရသေးဘူးနောက် low light ဆန်းကြည့်တာဒါကျွန်တော်တို့ကဒီ studio ထဲမှာရိုက်တဲ့အချိန်ဆိုတော့ low light ဆန်းတဲ့အနေအထားမှာလဲ48 megapixel ရဲ့ low light အနေအထားမိုက်တယ်ဒီ camera ဘိုင်းကိုနဲ့ selfie camera ရော main camera ရောအသားပေးထားတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ် design ဘိုင်းကောင်းကောင်းလေးနဲ့ပေါ့နော် camera ဦးစားပေးတဲ့ဖုန်းတစ်လုံးလို့ပဲပြောလို့ရတယ်စွမ်းဆောင်ရည်ဘိုင်းအနေနဲ့ကတော့လွန်ခဲ့တဲ့2နှစ်ကျော်လောက်ကထွက်ခဲ့တဲ့ MDK ရဲ့ Helio G85 ပဲပါလာတာ Tecno တွေကဆို Power 2မှာသုံးထားတဲ့ SoC ကိုဒီမှာပြန်သုံးပေးတာအဲ့တော့ဒီ G85 ကကျွန်တော်ယခုအချိန်မှာ daily usage အတွက်ကောင်းကောင်း handle လုပ်ပြီးတော့သုံးလို့ရနိုင်တယ်ဆိုပေမဲ့ဒီ mobile legend မှာ graphic ultra ဖွင့်ပြီးဆောလို့မရတာမျိုးနောက် ultra batch ကြီးမှာဆိုလဲ ultra ထိပဲရတာပေါ့နော် H20 တွေပါတယ်မပွင့်ဘူးပေါ့အဲ့တော့ game ဆောဖို့အတွက်ကတော့အဆင်ပြေတဲ့အနေအထားမှာပဲရှိတယ်အရင်ကောင်းကောင်း4သိန်း3000နဲ့ဆောလို့ရတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးဒါပေမဲ့ရခင် Camon series တွေမှာမပါတဲ့gyroscope ကဒီထဲမှာပါလာတယ်ပေါ့နော်ဒီ Camon 90 series အကုန်လုံးမှာပါလိမ့်မယ်အဲ့တော့ပါလာတယ်ပြီးရင်တော့ဒီ Tecno ရဲ့ထုံးစံတိုင်း call recording ပေါ့နော်ဒီကောင်ဆိုရင်ကျွန်တော် call recording လေးရှိမှဆန်းပြခဲ့တယ်အတန်ဖန်းနေပါသည်ဆိုပြီးတော့မအော်ဘူးပေါ့အဲ့တော့ design ပိုင်းအသားပေးပြီးတော့ camera ကောင်းကောင်းဖုန်းတစ်လုံးကင်ချင်တဲ့သူအတွက်ကတော့ဒီ Tecno Camon 90 Neo ကအကိုက်ဖြစ်လိမ့်မယ်နောက် battery နဲ့ charging ပိုင်းပြောဖို့ချင်တာ battery 9000 mAh quick charging က18 watt ပေါ့နော်ဒါ18 watt လို့ပြောတဲ့နေရာမှာ Tecno အနေနဲ့ဆိုရင်ပဲ Power 3မှာတော့33 watt ပါလာသေးတယ်ဗျာဒီကောင်မှာ33 watt ထည့်ပေးလိုက်တယ်ဟေးဆိုရင်တော့ပိုကောင်းတာပေါ့နော်ဒါပါမလာခဲ့ဘူး18 watt နဲ့ပဲပေါ့ဒါ battery နဲ့အားသွင်းတဲ့ဘိုင်းပေါ့အဲ့တော့အကုန်လုံးကကျွန်တော်တို့ခြုံလိုက်ရင် series အသစ်တစ်စိမ့်အသစ် model အသစ်ထွက်လာတာမှန်ပြီမဲ့ဒီဖုန်းမှာအားရစရာကောင်းဆုံးအချက်ဆိုရင် design ပိုင်း quality လေးကိုတက်တက်ရရဖြစ်အောင်လုပ်ပေးလိုက်တာရယ်ကင်မရာလေးတွေဟာအခုစမ်းတဲ့အချိန် studio light ထဲမှာမဆိုးတဲ့အနေအထားမှာရှိတာရဲ့ဟာသူ့ရဲ့အကောင်းဆုံးနှစ်ချက်ပါကျန်တာကတော့လူချင်းမင်းတို့ရဲ့စိတ်ကြိုက်သဘောပဲပေါ့နော်ဒါ SoC မကြိုက်လို့ပဲဖြစ်ဖြစ် performance ဦးစားပေးမဲ့သူဆိုရင်တော့ဒါကိုရွေးချယ်မှရေးလိမ့်မယ်ဒါပေမဲ့ design လေးမိုက်ရမယ်ကင်မရာလေးကောင်းရမယ်ဟေးဆိုရင်တော့ Camon 90 Neo လေးကရွေးတဲ့ဖုန်းထဲမှာပါသေးရလို့ဆိုချင်ပါတယ်เนาะဒါတော့ပါပဲပေါ့